ဥရောပနာမည်ကြီးထိတ်တန်းဘောလုံးသမားတွေယူရီ2016ဥရောပဖလားဘောလုံးပွဲတွေကိုအကျိတ်နဲ့ကစားနေကြတဲ့အချိန်မှာနည်းပညာပိုင်းဆိုင်ရာကျွမ်းကျင်သူတွေကလည်းစက်ရုပ်တွေနဲ့နိုင်ငံတကာစက်ရုပ်ဖလားဘောလုံးပွဲကိုရှင်ပြိုင်နေကြပါတယ်။နည်းပညာတွေဖန်တီးထားတဲ့စူးစမ်းမှုအထူးကဘလောက်ပဲတိကျပြီးတော့အဆင့်မြင့်နေပါစေဘောလုံးကိုဂိုးထဲကန်သွင်းတဲ့နေရာမှာတော့လိုအပ်ချက်တွေရှိနေဆဲပဲဖြစ်ပါတယ်။ဂျာမနီနိုင်ငံ Leipzig မြို့ကနိုင်ငံတကာစက်ရုပ်များဒီဘောလုံးပွဲအကြောင်းကိုတော့ရိုက်တာသတင်းကိုခြေခံပြီးကိုရန်နိုင်ကတင်ပြပေးထားပါရရှင်။ဂျာမနီနိုင်ငံတဝမ်းမှာရှိတဲ့ဘောလုံးဝါသနာရှင်တွေတန်းနဲ့ချီပြီးတော့ဇူလိုင်လ2ရက်နေ့ကအီလီနဲ့ကစားမဲ့ဥရောပဖလား quarter final ကိုရင်ခုန်စိတ်လုံရှားစွာနဲ့စောင့်နေချိန်မှာပဲဂျာမနီနိုင်ငံ Leipzig မြို့မှာရှိတဲ့နီးပညာသစ်ကိုစိတ်ဝင်စားသူတွေကလည်းအနာဂတ်မှာဘောလုံးချန်ပီယံဖြစ်လာနိုင်ခြေရှိသူတွေကိုစပြီးတော့လုပ်နေကြပါပြီ The entire shell is 3D printed ဒီစက်ရုပ်ရဲ့ကိုယ်တဲ့တစ်ခုလုံးက 3D နဲ့ပုံနှိပ်ပြီးလုပ်ထားတာပါလူတိုင်းဒါကိုမှားလို့ရပါတယ်အချားအစိပ်ပိုင်းလေးတွေနည်းနည်းနဲ့မော်တာတက်လိုက်ရင်ခမားစက်ရုပ်တစ်ခုလှုပ်လို့ရနိုင်ပါတယ်ဂျွန်လ30ရက်နေ့ကစတင်လိုက်တဲ့အချိန်20မြောက်စက်ရုပ်များဖလားဘောလုံးပွဲမှာစက်ရုပ်3000လောက်နဲ့သူတို့ကိုထိန်းချုပ်တဲ့သူတွေကဘောလုံးပြိုင်ပွဲအမျိုးအစားအတော်များများမှာဝင်ပြိုင်ခဲ့ကြပါတယ်ဒီထဲမှာ FIFA ကမ္ဘာဘောလုံးအဖွဲ့ချုပ်ကကမ္ဘာကထလို့စီစဉ်တဲ့ဘောလုံးပွဲလည်းပါဝင်ပါတယ်အခုချိန်ကြီးတော့ဒီစက်ရုပ်တွေဟာလူတွေကစားတဲ့အတိုင်းထပ်တူလိုက်မကစားနိုင်သေးပေမဲ့အချို့စက်ရုပ်တွေကဘောလုံးကိုကန်သလိုတချို့လဲဘောလုံးကိုလမ်းလျှောက်ပြီးဂိုးတဲကိုဝင်အောင်ဆွဲနိုင်ပါတယ်။ Bond Rinsick Tech တို့ကလက်တွေ့အသုံးချသိပ္ပံဌာနပါမောက်ခ Gerard Krikmer ကတော့လာမယ့်2050ခုနှစ်လောက်ကြာရင်လူပုံစံဆက်ရုပ်ဘောလုံးအသင်းက FIFA ကမ္ဘာချန်ပီယံအသင်းကိုအနိုင်ရလာနိုင်မယ်လို့ယုံကြည်နေပါတယ်။Das Ziel des RoboCups ist ein langfristiges, nämlich humanoide Roboter zu bauen. RoboCup ဆေးရုပ်ဘလုံးမွေးရဲ့ရည်ရွယ်ချက်ကတော့ရေရှည်အတွက်ရည်ရွယ်ပြီးလုပ်တာပါ။ပြောရရင်တော့လူပုံစံဆေးရုပ်တွေကိုတီထွင်ပြီးအဲ့ဒီဆေးရုပ်တွေကတစ်ချိန်ချင်းတက္ကသိုလ်2050ခုနှစ်လောက်မှာလက်ရှိကမ္ဘာချန်ပီယံအသင်းကိုအနိုင်ရလာနိုင်ပါတယ်။ဒါမှမဟုတ်အဲ့လိုဖြစ်လာဖို့အတွက်အဝေးကြီးလို့သိတယ်လို့တော့သူကစက်ပြောပါတယ်။mit Robotern Fußball zu spielen, muss man ganz viele Probleme lösen. Wenn das Spiel angepfiffen wird, ဆေးရုပ်တွေနဲ့ဘလုံးကစားနိုင်မှုအတွက်ကတော့ကျွန်တော်တို့မှာပြဿနာတွေအများကြီးဖြစ်ရှင်းနိုင်မှုလိုပါသေးတယ်။ဒီလိုကစားနိုင်မှုအတွက်အားလုံးသူ့ဟာနဲ့သူမှန်မှဖြစ်ပါလိမ့်မယ်။တကယ်လို့ဘက်ထရီအသွင်းမှုမိသွားတယ်ဆိုရင်ပဲဆေးရုပ်ကကောင်းကောင်းလုပ်လို့မှာမဟုတ်ပါဘူး။ဆေးရုပ်တွေကကွင်းထဲမှာလူတွေလိုလင်းလင်းမြန်မြန်နဲ့လှုပ်ရှားမကစားနိုင်ပေမဲ့လည်းဂိုးသွင်းလိုက်တဲ့အခါတိုင်းမှာတော့ပွဲကိုလာကြည့်တဲ့သူတွေကသူတို့ကိုအားပေးကြပါတယ်။ဒီ RoboCup နိုင်ငံတကာဆက်ရုပ်ဘောလုံးပွဲကိုလာအားပေးတဲ့ Anstar အဖကတော့ပြိုင်ပွဲမှာသူတို့သဘောကျဆုံးနေတဲ့ပတ်သက်ပြီးအခုလိုပြောပါတယ်တက်စီကန်စ်ဖီလဒီမှာကတော့နိုင်ငံဆောင်ကလူတွေအများကြီးပါလူငယ်တွေရောလူကြီးတွေရောအများကြီးပါပဲပြိုင်ပွဲဝင်စိတ်ဓာတ်လည်းအပြည့်ဖြစ်တယ်လို့အားလုံးကလည်းခင်မီနီးပညာတွေပါပဲအနာဂတ်အတွက်တော့ဒါအားရှိစရာပါ Also mit also mein Favorit istsind die Fußballroboter ကျွန်တော်ကတော့ဘောလုံးကန်နဲ့ဆက်ရုပ်ကိုကြိုက်ပါတယ်ကျွန်တော်ကိုယ်တိုင်ကလည်း DV3 Lego ဆက်ရုပ်တွေနဲ့ကစားနေတာပါ2016 RoboCup နိုင်ငံတကာဆက်ရုပ်ဘောလုံးပွဲကို6 cm ကနေ 180 cm အကျယ်ရှိတဲ့ကွင်းပေါင်း80မှာဇွန်လ30ရက်နေ့ကနေဇူလိုင်လ4ရက်နေ့ထိကစားခဲ့ကြတာဖြစ်ပါတယ်ခင်ဗျာ